ျွန်တော်တို့ Wednesday night Wednesday ဖြစ်ပါတယ်ဘိုရူးနေပါဒီနေ့ကတော့ Manchester City နဲ့ဒါ Atletico Madrid ရဲ့ပွဲပါအခုဆိုရင်တော့ကျွန်တော် Madrid မြို့ရဲ့ Central မှာရှိပါတယ်ဒါ Policia ဆိုတဲ့အကြောင်းရဲတပ်ဖွဲ့တွေလည်းရှိတယ်ဗျဒီဘေးမှာတော့အခု Man City ပြိတက်တွေအုံရောက်နေပါတယ် Man City ပြိတက်တွေရောက်ပါတယ်ရဲတွေလည်းရှိပါတယ်ဒါတော့အခုမန်စီးတီးတက်တယ်လည်းရှိပါတယ်ဒီနောက်မှာမန်စီးတီးပြည့်တက်တယ်ရှိတယ်မာမန်စီးတီးပြည့်တက်တယ်တော့ဘယ်မှာရှိလဲဒါတော့ရဲကားဖို့ဘာလို့ဆိုတော့ဒီနေရာကရန်ဖြစ်နိုင်တယ်ဆိုကြမနေ့ကဆိုချယ်ဆီပြည့်တက်တယ်နဲ့ချယ်ဆီမန်စီးတီးပြည့်တက်တယ်ရန်ဖြစ်ကြတယ်ဒီနေရာပဲဆိုတော့ဒီနေ့က match day ပါမနေ့ကထက်ရာသီကပိုကောင်းတယ်ပိုပြီးတော့စိတ်ဝင်စားစရာပိုပြီးတော့ရှိတယ်တော်တော်လေးမိုက်တယ်ဗျအခုလောလော temperature 20 degree ဖြစ်တဲ့အခါကျတော့တော်တော်မိုက်တယ်အခုလောလောဆယ်မှာဘောလုံးပြေးသက်တယ်ဗျဒီညကကျွန်တော်တို့ Champion League ပွဲဖြစ် Manchester City နဲ့ Atletico Madrid ရဲ့ပွဲပါ Chelsea တဲ့ကတော့မနေ့က Real Madrid ကို show me ထွက်သွားတယ်ဒီနေ့က Wanda Metropolitano ကိုပြမှာပါမှာပါဆိုတော့ကမ်းမဲ့အသင်းနှစ်သင်းက Man City နဲ့ Atletico Madrid ပါကျွန်တော်တို့ဒီနေ့မနေ့လာတော့ကျွန်တော် Uber driver ကိုမေးကြည့်တာပေါ့။ तू ကမက်ဒရစ်ပေးတတ်ပေါ့။မင်းတို့ Man City အပေးလား Madrid Atletico အပေးလားသမို့ဘူးတဲ့ Atletico အပေးတယ် Man City က too good တဲ့။ Man City တက်လို့မဖြစ်ဘူးတဲ့။ Atletico ပဲတက်ပဲတဲ့။ Atletico ကြောက်တော့နိုင်ကြီးရှိတယ်လေ။တို့နိုင်ကြီးရှိတော့တို့ကတက်မယ်ပေါ့ဗျာ။ဒါပေမဲ့ Man City ကြတော့ဒါအမှန်တမ်းပြောတို့ကခတ်တာဘူးဗျာ။Chelsea ပြည်သက်တွေရှိတယ်ဒါဒီကတော့ Atletico Madrid Chelsea ပြည်သက်တွေဒီအများကြီးညာပေါ့တော့ဒါက Madrid မြို့ရဲ့ center မှာဖြစ်ပါတယ်ဒီညာမှာဘောလုံးပြည်သက်တွေအများကြီးပါဟိုတနေ့ကတော့ Chelsea ပြည်သက်ပေါ့ဒီနေ့ကတော့ဒါ Manchester City ပြည်သက်တွေနဲ့ Atletico Madrid ပြည်သက်အချို့ရှိပါလေ။ဒါဒီနောက်မှာဆိုရင်ဒါ interview လုပ်မဲ့ဒါပြည်သက်တွေ interview လုပ်မဲ့အပွဲအခြေအနေပါဒါကတော့ Manchester City ပြည်သက်တွေပါမက်ဒရစ်စင်တာမှာပါဒီနေ့ညမှာမန်ချက်စတာစီးတီးနဲ့ဒါအတူတူမက်ဒရစ်ရဲ့ပွဲပါနောက်ထပ် quarter final ဒုတိယအကြိမ်ဖြစ်ပွဲဖြစ်ပါတယ်ဆိုတော့ကျွန်တော်ကြည့်ကောင်းမဲ့ပွဲကိုဆက်ပြီးကြည့်ရမှာပါဆိုတော့ဒီညမှာလည်းကျွန်တော် UK match ကနေနောက်ထပ် match day block အစီအစဉ်ရှိပါတယ်ဆိုတော့စိတ်ဝင်စားစရာ Champion League ပွဲရဲ့ဒုတိယအကြိမ်ပါအားဖြင့်ကြည့်ကောင်းမဲ့ပွဲကိုဆက်ပြီးကြည့်အောင်ပါဘလုံးပြည့်တက်တဲ့အတွက်နောက်ထပ်စိတ်ဝင်စားစရာအစီအစဉ်တွေကိုဆက်ပြီးတင်ဆက်ပေးမှာဖြစ်ပါတယ်ဒါအားပေးကြတဲ့ပြည့်တက်တဲ့အားလုံးလည်းကြည့်ကြပါတယ်ကျွန်တော်တို့ဒါစပိန်နိုင်ငံမဒရစ်မြို့ကနေတင်ဆက်ပေးတာပါညကတော့ချန်ပီယံလိရဲ့ဒုတိယအကြိမ် quarter final ပွဲဖြစ်ပါတယ်ရယ်မက်ဒရစ်နဲ့ဒီတွေ့ရမယ်ဆိုတော့စောင့်ကြည့်ရမယ်ပွဲပါ